ကြပ်ပြီနယ်မော်ချီဒေသကခဲတွင်းလုံသားတွေဟာလှုပ်ရှားမှုကင်းမဲ့စားနဲ့အလုံးလုံးနေရတယ်လို့သိရပါတယ်။ဒီအကြောင်းကိုတော့ဥသူတွေဆိုကတင်ပြထားပါရခင်ဗျ။ခဲမိုင်းလုံသားတွေဟာသူတို့ကိုယ်တိုင်ဖောက်လုပ်ထားတဲ့ကျင်းမြောင်ပြီးအနည်းငယ်များလာတဲ့လမ်းကျဉ်လမ်းငယ်မှာသွားလာပြီးကုန်ပစ္စည်းတွေထမ်းပို့တည်ဆောင်နေရပါတယ်။လုပ်ငန်းဝင်ထဲမှာလည်းထိခိုက်နာကျင်မှုတွေကအကာအကွယ်ပေးမဲ
ခဲတတုဒူဖော်ရာရီလက်ရှိတော့မြေသားခိုင်မှမှုရှိတဲ့နေရာတွေမှာမြေကြီးတဲ့အိမ်ကျွန်းနာတွေမြေပြူတာတွေကြောင့်လဲထိခိုက်ဒဏ်ရာရရှိနေကြပါတယ်။မိုင်းလုတ်သားတွေအတွက်လုပ်ငန်းဝင်လုံခြုံမှုမရှိတဲ့အပြင်မော်ချီဒေသကပြည်သူစေယုံဟာလဲပျက်စီးရွံ့ပြီးလုံးဝပိတ်ထားရတာကြောင့်လုပ်ငန်းခွင်အတွင် ထိခိုက်နာဒီယာရရနောင်ပဲပြေးရမယ်မသိတဲ့အနေထားမျိုးပါ။ KMPC လို့ခေါ်တဲ့ကရားတပ်ထုထုတ်လုပ်ရေးကုမ္ပဏီကခြေလှယ်လုပ်ကင်နေတာပါ။ KMPC ကုမ္ပဏီကိုစစ်တပ်ကကြောတောက်နောက်ခံပေးထားတယ်လို့လည်းဒေသခံတွေကပြောဆိုပါတယ်။မိုင်းလူသားတွေဟာသတ်မှတ်ထားတဲ့ခဲပမာဏကို KMPC ကိုပေးသွင်းရပြီးပိုရှန်တဲ့ခဲပမာဏကိုလည်းမော်ချီးကလွှဲပြီးအပြင်မှာရောင်းဝယ်မရှိလို့ KMPC ကိုပဲသူတို့သတ်မှတ်စေအတိုင်းရောင်းပေးနေရတယ်လို့မိုင်းတွင်းလုတ်သားတွေကပြောပါတယ်။လွိုက်ကော်ကတရုတ်ကုန်သည်တွေစီရောင်းရင် KMPC သတ်မှတ်စေထက်တစနီးပါးပိုရတယ်လို့လည်းမိုင်းလုတ်သားတွေကပြောပါတယ်။1920ခုကာလတွေတုန်းကမော်ချီးဒေသဟာကမ္ဘာမှာခဲအများဆုံးထွက်တဲ့ဒေသလို့လည်းစုံစမ်းသိရှိရပါတယ်ခင်ဗျာ။ ချင်းမြို့သားအာဇာနည်နေ့ကို KNO ထံလာချက်လိုင်စာမှာကျင်းပခဲ့တယ်လို့သိရပါတယ်။ဒီအကြောင်းကိုတော့ဥအောင်ဇော်ထက်ကသတင်းပေးပို့ထားပါတယ်ခင်ဗျ။အခမ်းအနားကိုလိုင်စာရှိအလန်းပုံနဲ့လိုင်စာမတော်ခမ်းမတို့မှကျင်းပခဲ့ပြီးပြည်သက်တထောင်ကျော်တက်ရောက်ခဲ့ပါတယ်။ KNO ဖွဲ့ဝင်တွေကျမ်းမာရေးဌာနနဲ့ကျောင်းသူကျောင်းသားတွေအပြင်လိုင်စာဒေသခံတွေလည်းတက်ရောက်ခဲ့တာပါ။အုပ်ချုပ်ရေးဌာန ကော်မတီတွေ့ရမှုဥနော်ကြာကခန္ဓာစီစဉ်ကိုဖတ်ကြားခဲ့ပါတယ်။အဲဒီနောက်ကြာဆုံးသွားသူတွေနဲ့ကချင်မျိုးသားတွေအတွက်စုတောင်းပေးကြပြီးကချင်မျိုးသားအလံနဲ့ကြာဆုံးသွားသူတွေကိုအလေးပြုကြပါတယ်။ ကျောင်းကလည်းလာလို့ရတယ်ဆံတော့ကျောင်းရဲ့စင်ကောင်းရတယ်ညာကလည်းတဲ့ချစ်ဆုံးကြွယ်ကိုမူတာတဲ့အနေနဲ့ကိုမူတာချစ်ဆုံးကြွယ်ကိုမူတာတဲ့ကွန်ဗက်ကွန်ဗက်ကျောင်းတော့အမျိုးကျမုန်တနာကြအဆက်အနော်ရောက်ခဲ့မြေကျွန်းစီကဲချေတန်ပြ ကွန်ဗက်ကျောင်း ဗဟိုထွေထွေအုပ်ချုပ်ရေးဌာနဒုက္ခရဖြစ်တဲ့ဒုဗိုလ်မှူးကြီးလပိုင်ဟင်းဝံကအခမ်းအနားအဖွဲ့မိကွန်ပြောကြားပြီးဗဟိုထွေထွေအုပ်ချုပ်ရေးဌာနဥက္ကဋ္ဌဦးစောအောင်ကအခမ်းအနားမိကွန်ပြောကြားကဗဟိုဌာနချုပ်ပါတီကော်မတီဒုတိယဥက္ကဋ္ဌဒွေပြီစားကလည်းမိကွန်ပြောကြားသွားပါတယ်။မိကွန်မှာကချင်လူမျိုးတွေဟာလွတ်လပ်ရေးအတွက်တခြားတိုင်းရင်းသားတွေနီးတူတောင်းဆိုတိုက်ပွဲဝင်ခဲ့ပ
10ရက်နေ့မှာ KNY ရဲ့ပထမဆုံးဥက္ကဋ္ဌခေါင်းဆောင်ကြီးအဲဇော်ဆိုင်လိုကျန်ခံရတဲ့နေ့ကိုကချင်မျိုးသားတွေရဲ့အာဇာနည်နေ့အဖြစ်သတ်မှတ်ပြီးတော်လှန်ရေးမှာအကြောင်းမျိုးမျိုးကြောင့်ကြာဆုံးခဲ့ကြတဲ့ကချင်သူရဲကောင်းတွေကိုဂုဏ်ပြုတဲ့အနေနဲ့ကျင်းပခဲ့ကြတာဖြစ်ကြောင်းပြောကြားသွားပါတယ်။ဆောင်းပန်ဘင်ဝါနာကမကပက်2004ခုနှစ်မေလနေ့နေ့ကစပြီးကချင်တမျိုးသားလုံးရဲ့အာဇာနည်နေ့အဖြစ် KNY ကိုဗဟိုကတရားဝင်သတ်မှတ်ပြီးအဲ့ဒီနှစ်ဩဂတ်စ်လ10ရက်နေ့ကစတင်ပြီးဒီနေ့ထိနှစ်စဉ်ကျင်းပခဲ့ကြတာဖြစ်ပါတယ်။
kacin biota azani ni ma lantau cahbi, cawne yoni pika alaiya pi tempat pika jauh maknya. Do sanksi juga amnya sulupi bu, ni ma demokrasi yang azuru ga, tu cuma sihat ni ma bayoshi ma tua yau sandabya tausuk kebal eh, di jang ura uzuzon langga tren pibu thawar kene. สังสุจีนี่นายเอชินามิอาลูลูรูกองทัพสังสุจีกูน้าพ่อศิษย์สุยากามติยาท่านั้นชามาตาดีนี่ที่นี่พี่เรนี่เนี่ยมีมาดิมูริสีเอียสุดีกาตัวจุ่มยูมีมาตั้งยุสีมาตายาวสังจินสนาพยานีจาราวะจะเป็นยังไงมาเชื่อมีมาดิมูริสีเอียสุมีเนี่ยจะเป็นเอ็นจิโอมีมาบ่าวเอียตียานีบาลายาบุบังเกจาวะเร่ที่อายุงะมติยาพี่เด่นชามาเลยเด่นนี่ที่นี่พี่เรนี่พี่เด่นจะจอมรู้ นั่นแหละทุกปีวัวจะเราต้องสังสุจีโอนั่นแหละทุกปีวัวจะเราต้องสังสุจีโอเป็นเลยทุกปีวัวจะเราต้องสังสุจีโอนั่นแหละทุกปีวัวจะเราต้องสังสุจีโอเป็นเลยทุกปีวัวจะเราต้องสังสุจีโอนั่นแหละทุกปีวัวจะเราต้องสังสุจีโอเป็นเลยทุกปีวัวจะเราต้องสังสุจีโอนั่นแหละทุกปีวัวจะเราต้องสังสุจีโอเป็นเลยทุกปีวัวจะเราต้องสังสุจีโอนั่นแหละทุกปีวัวจะเราต้องสังสุจีโอเป็นเลยทุกปีวัวจะเราต้องสังสุจีโอนั่นแหละทุกปีวัวจะเราต้องสังสุจีโอเป็นเลยทุกปีวัวจะเรา
ဒေါ်ဆန်းစုကြည်ကိုတာစီပြစ်ဒဏ်ချမှတ်တာကလာမယ့်နိုဝင်ဘာလမှာပြပါဖြစ်ပြီး2019ခုနှစ်အောက်တိုဘာလကနေအောင်တာစီတာလို့လည်းမြန်မာနိုင်ငံသားများကယုံကြည်နေကြတာဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံသားတွေကမကပဲကပါးဒေသရဲခေါင်းဆောင်ဖြစ်တဲ့အခုတစ်ချိန်ကျွန်တော်တို့နိုင်ငံမှာတိုင်းဒေသလူပေါင်းစုမိတီနဲ့နိုင်ငံမှာကျွန်တော်တို့တကယ်အရေးကြီးတဲ့ဆက်ဆံရာကိုဖြေရှင်းနိုင်မယ်လို့
ို့နိုင်ငံတကာနဲ့ကမ္ဘာကုလသမဂ္ဂကြီးကတောင်းဆိုမှုတွေကိုမျက်ကွယ်ပြုပြီးတစ်ဖက်သက်ပြုလုပ်မဲ့နာဖရဲ့2010ရွေးကောက်ပွဲကိုနိုင်ငံတကာအတိုင်းဝိုင်းနဲ့ကမ္ဘာကုလသမဂ္ဂကြီးကအသိမှတ်မပြုဖို့လဲမြန်မာနိုင်ငံရဲ့အတိုင်းဝိုင်းအင်အားစုတွေကတောင်းဆိုလှုပ်ရှားနေကြပါတယ်ခင်ဗျာမင်္ဂလာပါအဒီယားနိုင်ငံကိုရောက်ရှိလာတဲ့မြန်မာဒုက္ခသည်အရေးအတွက်ဟာတစ်နှစ်တည်းတစ်နှစ်ပိုများလာနေတယ်လို့သိရပါတယ်။ဒီအကြောင်းကိုတော့ဥကျော်သူမြစည်းမသတင်းဌာနကပေးပို့ထားပါတယ်ခင်ဗျ။မြန်မာနိုင်ငံသားတွေအိန္ဒိယနိုင်ငံကိုဒုက္ခသည်တွေအဖြစ်ရောက်လာကြတာဟာတစ်နှစ်တည်းတစ်နှစ်ပိုများပြားလာပြီးကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးရဲ့အဆိုအရတလမှာ600လောက်ကနယူးဒီလီကိုလာရောက်ကြတယ်လို့သိရပါတယ်။We have 3000 မြန်မာလူမျိုးဒုက္ခသည် 3900 ကိုတော့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးကတိမတ်ပြုခဲ့ပြီးဖြစ်ပါပါတယ်။ဒါပေမဲ့လည်း 4500 ကတော့ဒုက္ခသည်ဖြစ်ခိုးလွန်ခွင့်လျှောက်ထားဆဲဖြစ်ပါတယ်။ပြီးခဲ့တဲ့3နှစ်အတွင်းမှာမြန်မာဒုက္ခသည်တွေနှစ်ဆတိုးလာခဲ့ပါတယ်။အခုလိုမျိုးမြန်မာဒုက္ခသည်တွေယမန်နှစ်တည်းများလာရတဲ့အကြောင်းကိုမြန်မာရေးရာဌာနဒေလီမှတာဝန်ရှိသူတဦးကအခုလိုရှင်းပြပါတယ်။လူငယ်တော်တော်များများကဆယ်တန်းအောင်တယ်သူတို့မျှော်လင့်ချက်ဘာမှမရှိဘူးအဲ့ဒါဥစ္စာပညာရေးနဲ့ပတ်သက်တာဒုတိယအပိုင်းကျတော့ဒါစာဝတ်နေရေးပေါ့နော်စာဝတ်နေရေးရကုန်စည်နှုန်းတွေဈေးကြီးလာတယ်နောက်ပြီးတော့ရာသီဥတုဖောက်ပြန်တာတွေရှိရတလောကဆိုရင်အမှကျွတ်ပေါ်တဲ့ကိစ္စတွေရှိတယ်ရာသီဥတုဖောက်ပြန်တယ်နောက်ပြီးတော့ဒီစစ်တပ်တွေကပူများပြားလာတယ်အဲ့ဒီတွဲကြောင်ဖြစ်တယ်ဒုက္ခတဲ့တယောက်ကိုကုလသမဂ္ဂဒုက္ခတဲ့များဆိုင်ရာမဟာမင်းကြီးရုံးအနေနဲ့အချိန်တိုင်းတာတစ်ခုထိကူညီဆောင်ရွက်ပေးနေတော့လဲဒုက္ခတွေဟာသူတို့ရဲ့စာဝတ်နေရေးကိုခက်ခက်ခဲခဲပြင်းရှင်းနေရတယ်လို့ပြောဆိုနေပါတယ်။ Refugee ဆိုမှအရင်နေတယ်ပြီးရင်ပတ်စံလည်းများများမပေးချင်ဘူးအထူးသဖြင့်လက္ခဏာဆိုရင်ကျွန်တော် 2000 ပဲပေးရ။ကုလသမဂ္ဂဒုက္ခတွေများဆိုင်ရာမဟာမင်းကြီးရုံးကတော့သူတို့ရဲ့ဒေတာကန် NGO တချို့နဲ့ပူးပေါင်းပြီးမြန်မာဒုက္ခတွေအတွက်ပညာရေးနဲ့ဘဝမျှော်လင့်ချက်တွေကိုစီစဉ်ဆောင်ရွက်ပေးခဲ့တယ်လို့သိရပါတယ်။မြန်မာဒုက္ခတွေများဟာအိန္ဒိယနိုင်ငံအရှေ့မြောက်ပြည်နယ်မီဇိုရမ်မဏီပူနဲ့မြို့တော်နယူးဒေလီမှာနေထိုင်ကြကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ